အလုံးမင်းလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြည့်စုပါရစေ။ချန်ပီယံပြိုင်ပွဲတည်အလုံးမင်းလာပါ။လာမဲຫນွေယာတီမာမဖြစ်မနေအလုံးစေဝန်ကစားဆောင်းကြည့်မယ်ကစားမတူအောင်ရှိပါရစေ။အရာက Tottenham Hotspur ရဲ့타이ซင်မူ Hurricane မှာအသက်26ကနေ30ပြီတော့မဲ့ Hurricane အနေနဲ့ຫນွေယာတီမာလမ်းခွဲသွားမလား Spurs နဲ့ဆက်နေမလား ပေတင်းကသူ့အတွက်အသင့်တော်တဲ့အသင့်ဖြစ်မလဲထော့တန်ကိုနောက်ဆုံးမှတော့စွန့်ခွာသွားမလားဆိုတဲ့ဒါကောလာဟာလာသတင်းနေနဲ့အတူသူ့အချောင်းကတော့ဟာလိုက်ဖြစ်မှာသိကြတယ်ဆိုဟာရီကိန်းရဲ့လက်ရှိအနေအထားနဲ့ပတ်သက်လို့ဒါဒေးလီတဲလီဂရက်ဖ်ကနေသတင်းတပုတ်တင်လာခဲ့တယ်။လက်ရှိမှာထော့တန်ရဲ့ဥက္ခရာဖြစ်တဲ့ဒန်နီယယ်လီဗီကထော့တန်ရဲ့တိုက်စစ်မှုဖြစ်တဲ့ဟာရီကိန်းကိုကလပ်မှာကာလာရှီဂျာဆက်ထိန်ထားခြင်းနဲ့စာချုပ်တိချုပ်ဆိုဖို့လဲကမ်းလန်းထားတယ် 2024နွေရာသီမှာစာချုပ်သက်တမ်းကုန်ပြီးတော့တစ်နှစ်ပဲကြံတော့မယ့်ညရာသီရောက်ရင်တစ်နှစ်ပဲကြံမယ့်သူကိုစပါဘကတကယ်လို့ဆက်ထိန်ထားဖို့မလွယ်ကူခဲ့ရင်타이တင်ရဲ့ပြောင်းရွှေ့ရေးတစ်ခုသတ်မှတ်ထားတယ်အဲဒါကတော့ပရီးမီးယားလိဂ်ကလပ်အသင်းတွေကသူ့ကိုလူချီရင်ပေါင်တန်းတရာကြာပြီးတော့ ਉ យੋ ਪਾਕਲੱਟ ਦੀ ဆိုရင် ਪੌਂਤਾਂ 80 ਚ ਜਮੈ ਸੋ ပြီးတော့ ਟੋਟਨ ਹੈ ਓਕਰਾ ਡੈਨਿਲੀ ਦੀ ਬੀਰੋਵਕਾ ዜ ਤੱਮਾਠਾ ਰਾ ਫਿੱਟ ਦੀ ਨੀਆ ਮਾ ਟੋਟਨ ਹਾਰਸ ਬਾਬਕ ਕ ਨੀਬਿਆ ਤਿ ਬਦੂ ਬਵਾ ਫਿੱਟ ਮਲੇ ਲੈਸ਼ੀ ਕਲੱਬ ਯੇ ਡਾਇਰੈਕਸ਼ਨ ਕ ਯੋ ਬਲੂ ਲੇ ਹੋ 삐 ਕੇ ਰੇ ਦੀ ਲਿਵਰਪੂਲ ਨੇ ਪੋਏ ਮਾ ਯੋ ਦਾ ਟਫਕਾ ਨਿਊ ਕਾਰਸਨ ਨੇ ਕਸਾ ਰੇ ਪੋਏ ਮਾ ਮਾਂਚੇਸਟਰ ਯੂਨਾਈਟਿਡ ਕਸਾ ਗੇ ਰੇ ਪੋਏ 삐 ਮਾ ਹਾਰੀਕੇਨ ਪੋਏ ਗੇ ਰੇ ਸਗਾ ਟਕੋਨ ਸ਼ੀ ੜੇ ਅਰੜਾ ਕ ਬਾਲੇ ਸੋ ਟੋਟਨ ਯੇ ਡਾਇਰੈਕਸ਼ਨ ਬੋ ਜਨੋ ਰੂ ਲੋਂਵਾ ਕੋ ਲਾਂ ਪਿਓ ਨੀ Mauricio Pochettino ထွက်သွားကလေးကကျွန်တော်အသင်းဟာလမ်းပြောက်သွားတဲ့အချိန်ကြီးကလက်ရှိအချိန်ဒီဖြစ်ပြီးတော့အသင်းကထိပ်ပိုင်းကနေအောက်ပိုင်းထင်အားလုံးပြုတ်ပြင်ပြောင်းလဲဖို့လိုအပ်တယ်လို့ပြောခဲ့ဘူးတယ်ဆိုတော့ဒီနေရာမှာ Tottenham ရဲ့ဥက္ကဋ္ဌ Daniel Levy ကရဘာရင်ပြောင်းလဲမလဲသူ့လက်ထက် Mauricio Pochettino ကိုထုတ်ပြီးတဲ့အချိန်မှာ Nuno Espirito Santo ရှိတယ်နောက် Jose Mourinho ဝင်တယ် Espirito Santo ဝင်တယ်ဒီချိန်ထဲမှာ Ryan Mason ကကြားဖြတ်ခိုင်းပြီးတော့ နောက်အခုအန်တိုနီယိုကွန်တေးနဲ့အခုရိုင်ယန်မေဆန်မတိုင်ခင်ခရစ်ရှန်စတယ်လီနီးနေအခုမေဆန်ဆိုတော့တောက်လျှောက်နီးပြရည်အဆက်ဆက်ပြောင်းနေထော်တန်ကဆိုးတဲ့ဆိုးလာတယ်သူတို့ပြည်ဒီနေရာဒီမှာယူရို300တန်း350နဲ့380လောက်စပတ်စ်ကတုံးနေတာဒါပေမဲ့စပတ်နေနီးနေဘာမှထူးထူးခြားခြားမဖြစ်လာတဲ့အချိန်မှာဟာရီဂိမ်းဘက်ကလည်းကြီးတော့အသက်ကတစ်နှစ်တစ်ထက်တစ်နှစ်ကြီးလာပြီသူနေနည်းဒုတိယဗန်ပါစီလိုမျိုးမန်ချက်စတာယူနိုက်တက်ပျောင်းပြီးတော့သူ့အတွက်အောင်မြင်မှုယူမလား ថតណាំម៉ាសັດនេះបីបេក្លាប់យេវ៉ាន់ម៉ាន់ក្លាប់នេះឡាជែនពលាធៅភីសាច់ឈីមឡាទូប៉ារីលោកមលេទូតររលីសិង្សាននេះទីញាម៉ាថតណានក៏ទូកូតបាត់លោកខ្លាសាណ3កានេះ3ទីទីឈីដែរសាជោតតិណេ5នេះសាជោតកាន់ឡានបូអតិញឈីដែរម៉ាន់ឆេស្ទើរយូណៃតេតក៏លេទូកូតបាត់បောင်း3ទីពេពីរោសាជោត5សាជោតណេខំមេပြောင်းជួយជីគូលេតាន់តាបេមេ ဒါပေမဲ့တစ်ဖက်မှာ Mauricio Pochettino က Chelsea ကိုကန်ခဲ့ရင် Tottenham ရဲ့타이စီမှုကသူ့ရဲ့ဆရာဟောင်းနဲ့ပြန်လဲလက်တွဲသွားနိုင်တယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်။ဒါပေမဲ့လည်းအခုအဲ့လိုသတင်းတွေကြားရခန်းနေဘိုင်အျူနီနဲ့စိတ်ဝင်စားတဲ့토토မင်မစိတ်ဝင်စားတဲ့ Harry Kane ကို Telegram ရဲ့အဖို့ပြချက်အရ Harry Kane ဟာ2024ခုနှစ်အထိနောက်တရာသီ Tottenham မှာတေချာပေါက်ဆက်နေသွားမယ်။ဒါပေမဲ့အနာဂတ်ကိုတော့သူ့အနေနဲ့ လီယန်ဒီနောက်နှစ်ຫນွေຍະတီມາຊົງဖြတ်มาဖြစ်တယ်ໂດຍພິເສດລາເມຫນွေຍະတီມາສະປ ર્ ທິງນະຕຸຕີຈາບົາເຊັດຊິມເຊໂຊບີໂທເທລີກຣາມກະອອກຂາຍมาປ ્યો ຖ້າເດດາບິເເມຈານວາຣີກາລາຍောက်ຫິນທອດນັນນະສາຈົກຕິຊົ່ງมาລາອະລົດປ້ານຊຸ່ຍຈີນະຖ່ອມมาລາມາຕີຈາບູດັ່ງເເມທ ેલ ີກຣາມຍેອະພໍປຍາຈେຍາຫາຣີເກນກະທອດນັນກະນິຖ່ອມຕົ້ໄນນະອະນິທຳມາແມນເຊສເຕີຍູໄນເຕັດບາຍ သူကထော်နာဟော့စပါအသင်းနဲ့နောက်ထပ်တရားဒီဆက်နေဖို့ရှိပြီးတော့၂၀၂၄မျိုးရည်ဒီမှာအလွတ်ပြောင်းရွှေဂျင်းနဲ့သူစိတ်ကြိုက်ကလပ်ကိုပြောင်းရွှေတွားနိုင်တယ်ဆိုတဲ့အချက်ပဲဒါကတဲလီဂရက်ကဟာရီကိတ်နဲ့ပတ်သက်တဲ့ latest သတင်းကိုအသေးစိတ်လိုက်ထားတာဖြစ်တယ်ဆိုတော့ဟာရီကိတ်နေနဲ့အစာဆုံးပြောင်းလဲရမယ်ဒီအသင်းမှာဆက်နေကောင်းဆက်နေနိုင်နေဒါစပါသင်းနေโอเคကျွန်တော်ဒီအသင်းအတွက်ကျွန်တော်အစွမ်းကိုပေးဆက်ခဲ့ပြီးပြီကျွန်တော်စာချုပ်ပြည့်တဲ့အချိန်လေးနေခဲ့တယ် 2024ကျရင်တော့ကျွန်တော်စိတ်ကြိုက်ကလပ်ကိုကျွန်တော်ပြောင်းခွင့်ပြုပါဆိုတဲ့ပုံစံတော့ टन ရဲ့ point of view อ่ะဂျီဟာရီကိန်းကိုကစားမမျိုးကိုအလွတ်ပြောင်းရွှေ့ကြည့်လွှတ်အောင်မှာအမတန်နှမျိုးစရာကောင်းတဲ့အတွတ်ဒန်နီယယ်လီဝီကတော့သူ့ကိုတန်းတရားနဲ့လူရစီမှာမရရအောင်ရောင်းမယ်အနည်းဆုံးတော့ဥရောပကလပ်တီကိုတန်း70ရအောင်ရောင်းမယ်ဒါပေမဲ့ဟာရီကိန်းရဲ့ကောင်းနေမှာက2024အထိနောက်ထပ်တရားဒီဆက်နေပြီးတော့တော့ टन ဟော့စပါအသင်ကအလွတ်ပြောင်းရွှေ့ကြည့်နေထွက်ပြီးတော့စိတ်ကြိုက်ကလပ်တီကို ကျောင်းသွားနိုင်နေအဲ့ကြရင်တော့ပူတော်အလွတ်ပြောင်းရွှေ့ကြည့်ဆိုတဲ့အချက်လူတိုင်းကသူ့ကိုလိုက်သွားနိုင်နေထော်တန်နေနဲ့ကျွန်တော်အမြင်ပြောတာပေါ့လေစပါရဲ့အနေထားကိုကြည့်ရင်သူမရှိနဲ့ဗျာโอเคကိန်းကတော့မရှိမှဖြစ်ဖြစ်မဲတိုက်စစ်ကအားနေတော့တာမှန်တယ်ရီချာ့ဒ်လစ်ဆင်ကိုအထောင်ထားလိုက်ကိန်းကရရတဲ့ပတ်စံတန်းတရားကိုစပါကအခြား position အားနေတဲ့ဥမာကွင်းလယ်နဲ့ကွင်းလယ်တယောက်ခံစစ်တယောက်တော့ထပ်ဖြည့်လိုက်ဒါဆိုရင်စပါစ်ကနည်းနည်းလေး balance ပိုဖြစ်သွားမယ် ทีละမျိုးหมดเลยไม่ผิดเมนี่ตรุก้นเลยวนยามเผียปีซันเดบัดตะหยอกกางๆตะหยอกถักเว้นถ้าส่วนสเปสก็ตลอดเลยนอกโกธุม้าก็ถ้าตรุเยบัดเจ็ตแท้กันในโกธุม้าตะหยอกถักเว้นเม้นอกแท้ก้นเลยตะหยอกก็ถักเว้นเม้อะแล้วส่วนสเปสก็5ยอกยาดีดันจูม่าอบี้ขอเลยอะแล้วส่วนตรุดีตองมันลูๆไตสิลูๆ2ยอกผิดตัวมาอะแล้วสปาร์เบคก็ปฏิณหาไม่ชี้ ဒါမဲ့အခုလောလောဆယ်မှာတော့ hurricane ရဲ့ခောင်းထဲမှာက2024ရ ুয়ারি ဒီမှာအလွတ်ပြောင်းရွှေချင်းနဲ့ထွက်ခွာဘူးစင်းစားနေစီဆိုလေအချက်ပေါ်လေ။ဒီဟာကထော်နန်အတင်းကားရော်တူကိုဆက်ပြီးထိမ့်သိမ့်နိုင်ဖို့လမ်းကြောင်းကတော်တော်လေးနေတယ်။တနစ်ကတော့ဆက်ထိမ့်နိုင်ပြီ။အဲ့ဒါကစာကျုပ်ပါအချက်လေကြောင့်။ဒါမဲ့အဲ့ဒါကိုစာကျုပ်ပြောင်းပြီးတော့စာကျုပ်တဲ့ချုပ်ဆူဘူးထက်ကခတ်တယ်။အဲ့ဒါကို สปาร์บก็โอเคงวยไม่อยากยอมเนาะยูเมเลยโดดัญญาลีดิยောင်းเลยส่วนโนเลยตะเมียวแต่แม้แต่กะษามาหมดมาเลยมูดิกะษามาซอรี่เบ้จรมาเปียงเตบูเสร็จนี่ပြီးတော့มาลูยาဒီมาเบ้ปูยาได้ลောက်ขลาลาซาเนี่ยเปียวเมบามาส่วนโนสปาร์ท2နှစ်แจกกว่ามีมาดาก็เลชิทอร์เนนฮอสปาร์เยไตสิบูฮาริกาเน่ปတ်ตะเดเลเทสบาอาลูเจซูတมาเดยีโรบုံอောင်ยามี